So, Suka Jumaro Dread Sutkulo Babe. Suku Rain Dreddo, Suka Sumho Piambu. Suka Dreddy Ti Satalo Lolo De. Suka Imadama Tisa Tide. Suka Tugu, Palo Mimia, Palo Tintin. Su Yayan Matabu, Su Tweepem Matabu, Su Namasopu. Suka Nina Kanam Hopu, Yitera Lu Tatamap Yokatalo.สุกาหน้าแค่กูยาบุยี่จีเนปเป็นสุปมาณีเลยสุกาใจเนยามตะบุสุกาหน้าแค่กูปงพอเลยเล่มย่อยเฉมกงบุสุโลเชนะนาลามแม่มิวเซ่จมารู้แต่เฉมยายาเมเลยสุปงพอเชนะก็ปงทวินเชนะเนี่ยไม่ดูบุสุกาหน้าแค่กูตุ้มชุ่มสิบผู้ชุ่มสิบแม่ตุรีเล็กกูเป็นนานเนี่ยไม่ถ้าพาสิจันตุสุกาจุยยูโรด้วยสันนิษฐานแอบอบนันบ่ยูยูด้วยบีอาร์เรสุต้องจ้าแคมบูโกจีจีนันนันและแคมบีต้องจ้าแทบุและพยาเรสุมีจีโลสุฮีดูโลสุลีตันโลสุสุยาไตกาแมงแกนเนลูยาเปสุกับพยาเรชิตาลูนิยากาอิมจิบูบาลูนิตาเลกาอิจิเดะสุกับจัตแทบยาเคราบ่ညနာငယ်တဲ့ငါတို့နိုင်ငံချောင်းလို့တင်ခဲ့မဲ့စားငါတို့နိုင်ငံညနာမငယ်အောင်ငါတို့ကြိုးစားမယ်လို့တွေးပြောင်းစေခဲ့သေးတယ်။သူကကျမတို့ကျမတို့ကျမတို့လို့ထင်ထင်ရှားရှားဆိုတယ်။ကျမတို့ကဖြီးသူကိုအားကိုးရမှာတဲ့။ဟုတ်တယ်။ကျမတို့ကတသားတည်းဖြစ်ရမယ်။မတူတာပေါင်းပြီးလှရမယ်လေ။သူကငါသာတိငါသာတက်ငါသာလုံနိုင်တယ်ဆိုတာတွေကိုချက်ဖို့ပြောခဲ့တယ်။မြင်မချင်းစီချင်တာစုရစေတနာစာနာတက်မှသူတစ်ပါးရဲ့ဆန္ဒနဲ့မျောလင့်ချက်တွေကိုဖြစ်စီပေးနိုင်မယ်တဲ့နေရာပေးတတ်ခြင်းဥပညာကိုလေ့လာစေချင်တာမျိုးပေါ့အမှန်ကိုလုံးရတဲ့သူတွေကအမှားကိုလုံးတဲ့သူတွေထက်ခက်ခဲမယ်တရားတာကိုလုံးတဲ့သူကနိုင်လဲနိုင်တယ်ရှုံးရင်လဲနိုင်တယ်တဲ့မေတ္တာပေးတဲ့သူကစိတ်မှန်တာကိုပေးရင်လက်ခံလို့မရရှိစရာအကြောင်းရှိပါဘူးတဲ့ဆူဟာတပြိုင်နက်မှာပဲတံမိတ်လိုတင်းစီနေတပွင့်လိုစပယ်ဖြူတပွင့်လိုခေပန်းလေးတပွင့်လိုဆူအမေဆူချစ်ရတဲ့မေဆူတစ္ဆာကြီးတဲ့မေဆူကျမ်းပါပါစေတို့တာဆူတောင်းတာပဲတတ်နိုင်နေမယ်